ဘဝဆိုတာအတက်ကြတွေအနှိမ့်မြင့်တွေ ਨੇ ပြည့်နေနေတဲ့ခီးတစ်ခုပါတခါတရံမှာကျွန်တော်တို့ဟာပင်ပန်းနွမ်းနေပြီး ရှစ်ဆက်ဖို့ခွန်အားမရှိသလို ခံစားရတတ်ပါတယ်ဒါပေမဲ့ဒီလိုအချိန်မှာစိတ်တက်ခွန်အားဖြစ်စေမဲ့အသွေးအမြင်တွေအားပေးစကားတွေကြားရရင် ရှစ်ဆက်လမ်းဖို့အတွက်အားသက်လာစီမှာပါ အခက်ခဲတွေကတင်းကိုပုံမခိုင်မာလာစေတယ်။ဘဝမှာကြုံတွေ့နေရတဲ့အခက်ခဲဟာတင်းကို အားနည်းစေတာမဟုတ်ဘဲပုံမခိုင်မာလာစေပါတယ်။ဒါဟာတင်းကိုပုံမကြမ်းခိုင်လာစေပြီးအနာဂတ်မှာပုံမခက်ခဲတဲ့စိန်ခေါ်မှုတွေကိုရင်ဆိုင်နိုင်စွမ်းရှိလာစေပါတယ်။အမောင်ဆုံးအချိန်တွေမှာ အလင်းကိုမြင်တတ်ဖို့သင်ယူပါဘဝရဲ့အမောင်ဆုံးအချိန်တွေဟာတင့်ကိုအလင်းရဲ့တန်ဖိုးကိုကိုမိုနားလည်စေပါတယ်ဒီအချိန်တွေကိုကြော်လွားနိုင်မယ်ဆိုရင်နောက်ပိုင်းမှာပိုမိုတောက်ပါလာမယ်အနာဂတ်ကိုမြင်လာပါလိမ့်မယ်အနာဂတ်ကိုယုံကြည်ပါဘဝမှာယုံကြည်မှုဟာ အရေးကြီးဆုံးအရာတွေထဲကတစ်ခုပါ သင်ရဲ့အနာဂတ်ကိုယုံကြည်ပါဒီနေ့မှာကြုံတွေ့နေရတဲ့အခက်အခဲတွေဟာနောက်နေ့မှာပြောင်းလဲသွားနိုင်တယ်ယုံကြည်မှုနဲ့ရှေ့ဆက်သွားပါသင်ယူမှုတွေကိုကျေးဇူးတင်ပါ အခက်အခဲတွေဟာသင်ယူမှုတွေကို ဖြစ်စေပါတယ်ဒီအတွေ့အကြုံကနေသင်ခန်းစာယူပြီး ပိုမိုကောင်းမွန်တဲ့ဘဝကိုတည်ဆောက်ပါဒါဟာတင့်ကို ပိုမိုတမ်းမာလာစေပါလိမ့်မယ်အခက်ခဲတွေကိုရင်ဆိုင်ဖို့တတ်သိရှိပါဒါဟာတင့်ကိုပိုမိုတမ်းမာလာစေပြီးအနာဂတ်မှာပိုမိုကြီးမားတဲ့အောင်မြင်မှုတွေကိုရရှိစေပါလိမ့်မယ်ဘဝဟာခရီးတစ်ခုဖြစ်ပြီ ဒီခရီးတစ်လျှောက်မှာတင်ယူစရာတွေအများကြီးရှိနေပါတယ်။ဘဝဆိုတာခီးတစ်ခုဖြစ်ပြီးဒီခရီးမှာတင်ယူစရာတွေကြုံတွေ့ရမယ့်အတွေ့အကြုံတွေအများကြီးရှိနေပါတယ်။ဒါကြောင့်ဒီခရီးကို အကောင်းမြင်စိတ်နဲ့ရင်ဆိုင်ပါ။အနာဂတ်ကိုမျှော်လင့်ချက်နဲ့ကြည့်ပါ။အနာဂတ်ဟာ မျှော်လင့်ချက်တွေနဲ့ပြည့်နှက်နေပါလေ။ဒါကြောင့်ဒီနေ့မှာ ကြုံတွေ့နေရတဲ့အခက်အခဲတွေကိုကြော်လွှားပြီးအနာဂတ်ကိုမျှော်လင့်ခြင်းနဲ့ကြည်ပါတင်းကိုတင်ယုံကြည်ပါတင်းကိုတင်ယုံကြည်မှုဟာဘဝရဲ့အခက်အခဲတွေကိုကြော်လွှားနိုင်မဲ့အရေးကြီးဆုံးသောတောချက်ပါတဲ့မှာရင်ဆိုင်နိုင်စွမ်းရှိတယ်ဆိုတာကိုယုံကြည်ပါ အခက်အခဲတွေကိုကြော်လွှားနိုင်တယ်ဆိုတာသတိရပါတင်းဘဝမှာ ကြုံတွေ့နေရတဲ့ခက်ခဲတွေကိုကျော်လွှားနိုင်တယ်ဆိုတာတတိယပါဒါဟာတင်းကိုပုံမတန်မာလာစေပြီးအနာဂတ်မှာပုံမကြီးမားတဲ့အောင်မြင်မှုတွေကို ရရှိစေပါလိမ့်မယ်ဒီအသွေးမြင်တွေဟာတင်းကိုခွန်အားဖြစ်စေပြီးရှင်းဆက်လန်းဖို့အားသက်စေမယ်လို့မျှော်လင့်ပါတယ်ဘဝဆိုတာအတက်ကြွတွေနဲ့ပြည့်နေနေပေမဲ့ ဒါတွေကိုကြော်လွှားနိုင်ဖို့အသင်းမှာခွန်အားရှိပါတယ်။ရှစ်ဆက်လန်းပါ